PNLO အခြေပြုဒေတာစီဆိုင်မြို့နယ်နဲ့မောင်းမဲမြို့နယ်တို့စစ်ပေးရှောင်လာသည့်ပြည်သူတသောင်းကျော်ထိရှိလာဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပေါ်ဝအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO အခြေပြုဒေတာဖြစ်တဲ့စီဆိုင်မြို့နယ်နဲ့မောင်းမဲမြို့နယ်တို့တွင်စစ်ပေးရှောင်လာတဲ့ပြည်သူတသောင်းကျော်ရှိလာရလို့ပေါ်ဝအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO စီဆိုင်မြို့ဆက်ဆံရေးရုံးမှတာဝန်ရှိသူများထံကသိရပါတယ်ကြရပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့် PNNO အခြေပြုဒေတာဖြစ်တဲ့စီဆိုင်မြို့နယ်နဲ့မောင်းမဲမြို့နယ်တို့မှာ2023ခုနှစ်နိုဝင်ဘာလကနေစတင်လာရောက်စစ်ပေးရှောင်သူများရောက်ရှိလာကလက်ရှိအချိန်ထိလည်းလာရောက်သူများရှိနေတယ်လို့ဆိုပါရယ်BNNO အခြေပြုဒေတာဖြစ်တဲ့တောင်ကြီးအင်းလေးနဲ့ညောင်ရွှေဒေတာတွေမှာလည်းစစ်ပေးရှောင်လာတဲ့ပြည်သူပိုများလာကစီဆိုင်မြို့နယ်နဲ့မောင်းမဲမြို့နယ်တို့မှာတင်စစ်ပေးရှောင်ပြည်သူတသောင်းကျော်အထိရှိတယ်လို့ပဝုံအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO စီဆိုင်မြို့ဆက်ဆံရေးရုံးတာဝန်ခံဆရာခွန်ထွန်းကအခုလိုပြောပြထားပါတယ်ဒီရည်လူကြီးရှင်လို့တင်တော့ဟိုကရော့သွားတာတော့မရှိဘူးတဲ့ဟိုနေရာကြီးချစ်ကြောင်းတော့ဒါတွေတော့ရှိတယ်အဲ့ဒါကကဟိုမခလဲကတူတာပြီးတော့ရှိတယ်ဘုရားကတော့နင်းနေနေနေရှင်းစီရလေးပုံမှာအခုရကျလို့ဒီရပါတဲ့အဲဆေးရင်းကလေးရှိရင်းနဲ့ကြောက်ဟောတော့ဟောတဲ့ရှင်ကတောင်းနဲ့ချစ်တယ်လေဒီကျော်ပြီးရှင်တော့ဒီလိုတော့ကျွန်တော်များသူတို့ရထားတဲ့စည်ရင်းတော်လေးဒါကသူတို့ရထားတဲ့စည်ရင်းဒီကျွန်တော်ရထားတဲ့စည်ရင်းတွေကတော့စီစဉ်ဒလိနေဆဲမှမဟုတ်ခဲ့။အမေလည်းမမြင်ဘူးလေ။ဒီနေ့ရတော့ဒီလိုလဲလာနေတယ်မဟုတ်ဘူး။ဘာလို့မဒီတော့မှဆန်ပြေးနေတယ်လို့ဒီကကိုလည်းကြည့်လာသူတို့ကလည်းလာတယ်။ဒီအစီအံတဲ့အာဒီလိုဆန်တာအဲ့မဲ့အရေးခါရရှိတယ်။ဒီရပြီလေသူတို့ဒီလိုဆောင်းဝိုင်းရင်းဒီတော့မှဆန်ပြေးတာပေါ့လေ။ကျွန်တော်တို့မှာညပြီးတော့မှစူးစားပြီးတော့မှဝိုင်းလုပ်နေတယ်တော့လေကျွန်တော်တော့ဒီမီဒီယာတွေသင်ပြချင်တယ်ကတော့ဒီစီပီချောင်းတွေလည်းဒါလူတရှင်ဆန်တာဆောက်ပါတဲ့အနေနဲ့ဝိုင်းဝင်ပြီးတော့မှတန်ပြီးပြချက်ပြီးဒါတော့ကျွန်တော်တို့အမြဲတမ်းသိခေါ်နေပါတယ်ဆက်လက်ဆက်ကျင်းပါမယ်ဒီကြောင်းကိုလည်းဒါလည်းရှိပါသေးတယ်ဟုတ်ကဲ့2023ခုနှစ်နိုဝင်ဘာ18ရက်ကစပြီးကြားပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ပြည်သူများဘေးကင်းစေရန် PNNO အခြေပြုဒေသကိုလာရောက်စစ်ပေးရှောင်ရန်အတွက်ပဝုအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO ကဖိတ်ခေါ်ခဲ့ရမှာအစပိုင်းတွင်စစ်ပေးရှောင်လာသူ 6,000 ကျော်ခန့်ရှိခဲ့ပြီးနောက်အခြားနေရာတွေမှာစစ်ပေးရှောင်နေတဲ့သူတွေပါရောက်ရှိလာရတဲ့အတွက်တသောင်းကျော်အထိများလာတယ်လို့ဆိုပါရယ်စစ်ပေးရှောင်ပြည်သူတွေရဲ့စားဝတ်နေရေးအတွက်ပဝုအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO နဲ့အလူရှင်တွေကပံ့ပိုးထားသလိုစစ်ရှောင်ပြည်သူတွေကလည်းဒေသအသွင်းရှိစိုက်ခင်းတွေထဲတွားရောက်လုလုကိုင်းလျက်စားဝတ်နေရေးအဆင်ပြေအောင်ဆောက်ရွက်နေရတယ်လို့သိရပါတယ်ရှင်။